စ်တော်သူများအားလုံးပဲမင်္ဂလာပါဒီတန်ဖိုင်လေးရာကျမတို့မန်တန်တွေကိုရွတ်ဖတ်တဲ့အတန်ဖိုင်လေးပါကျမတို့ရဲ့ချက်ကရာတွေကိုမန်တိုင်တွေရွတ်ဖတ်ပြီးတော့ပိတ်ဆို့နေတာတွေကိုပွင့်သွားစီဖို့နဲ့စွမ်းရင်တွေရရှိစီဖို့အတွက်ရွတ်ဖတ်ကြပါမယ်ရွတ်ဖတ်တဲ့အခါမှာလေကျမတို့ကတရားထိုင်တယ်လို့ပဲထိုင်ပါမယ်မျက်စိလေးတွေကိုမှိတ်ထားပြီးတော့စိတ်အကျော်တွေကိုအရင်လျှော့ပါမယ်ပြီးရင်စတင်ရွတ်ဖတ်ပါမယ်ရွတ်ဖတ်တဲ့အခါမှာအတန်ဖိုင်ကိုသေချာနားထောင်ပြီးပါအဲ့ဒီထဲကအတိုင်းပဲလိုက်ပြီးတော့ရွတ်ဖတ်ပြီးပါThird eye chakra နဲ့ crown chakra နှစ်ခုစလုံးအတွက်ကိုတွဲပြီးတော့တစ်ခါလေးလေ့ကျင့်ပါမယ်เนาะ Third eye chakra က om လို့အတန်ထွက်ပါတယ် crown chakra ကတော့ hum လို့အတန်ထွက်ပါတယ်အဲ့တော့အဲ့ဒီတစ်ခုနဲ့တစ်ခုကြားမှာအသက်ရှူထုတ်ဖို့လေမမေ့ပါနဲ့เนาะ Okay အဆင်ပြေပြီဆိုရင်ကျမတို့စပြီးတော့ရွတ်ဖတ်ကြပါအောင်စုThank you.
ားလုံးပဲဒီနေ့တော့ဒီလောက်ပါပဲ။